င်္ဂလာပါခင်ဗျာဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဆာရေးဆရာတတရေးတဲ့စက်ကျူးဆွဲမဖဲဝါဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဇာတ်လမ်းလေးရဲ့နာမည်ကစက်ကျူးဆွဲမဖဲဝါအဲ့ဒီနေ့ကဆရာတော်ကျောင်းမှာအလူရှိတာဗျကျုပ်တို့ထဏောင်းဝန်းတကြီးရဲ့တူကလေးနှစ်ယောက်ရှင်ပြူတာလေဗျာကျုပ်တို့တို့ရွာမှာကတကြီးမပြောနဲ့တကြီးမျိုးတွေလည်းဂုံရှိတာဗျတကြီးတူရဲ့အလူဆိုတော့လှုပ်စီတာပေါ့ဗျာကျွေးတာကလည်းဝက်သားကြက်သားဗျဘာမဆိုင်ကြက်ပေါ့ဗျာဒါပေမဲ့ကျုပ်တို့ရွာသားတွေကဝက်ရောကြက်ရောနွားရောအကုန်စားကြတာများပါတယ်တကြီးတူကအိမ်တော်ကြတော့မိတော်ဝန်ကမလုံးကြီးနဲ့အိမ်တော်ကြတာဗျဒီတော့ထဏောင်းဝန်ကအလူသားဆိုတယ်မိတော်ဝန်သားတွေရောဗန်ဝေးကုန်းသားတွေရောအကုန်ဆုံးကြတော့တာပေါ့ဗျာဝက်သားများချက်ထားလိုက်တာဣနေတာဗျခင်ဗျားတို့မျိုးတွေမှာတော့ what's do ခေါ်မှာပေါ့ဗျာကျုပ်တို့ရွာတွေမှာတော့ what's up is about ခေါ်တာပေါ့အတုံးကြီးကြီးကိုဣနေအောင်ချက်ထားတာဗျဇွန်းနဲ့ထိုးလိုက်တာနဲ့ဣကနေနေတာဗျစားလိုက်ရင်ရှာဝေါ်မှာကိုအရသာဆွဲနေတာဗျစက်သားကလည်းမျိုးကလာတဲ့တကြီးရဲ့မျိုးတယောက်ချက်ပြီးတာဘုံမေချက်ဆိုလာပါလားဗျာဒင်းကျင်နေပါလေနဲ့နှက်ပြီးတော့စမနစ်လောက်ပဲချက်တာဗျနူးဣပြီးတော့ချိုနေတော့တာဗျာကျုပ်တို့ကလာသားဘွယ်လေအားလုံးလုတ်ကန်ပြီးရနဲ့စားကြတော့တာဗျကျုပ်စားတာကြီးပဲသုံးပကံဗျလူကြီးတွေပြောတဲ့ဘိုက်ခွေးနှန်းနဲ့ဆိုတာဒါမျိုးပေါ့ဗျာမြောက်ပိုင်းကငပင်းလို့ခေါ်တဲ့ကောင်ဆိုရင်တယောက်တည်းနဲ့ကိုတစ်ခွက်ချက်လောက်စားတာဗျလူကသာပိန်းတာလွတ်စားနိုင်တဲ့ကောင်စားတော့ပြီးရောငပင်းတို့ကတော့နံရိုးကိုဖဲထီးကိုင်းဖြော်ဟေးလို့ပြောကြတာဗျကျုပ်ကတော့စားတော့ပြီးရနဲ့နဂါးစိဘောလေးကလေးမိခန့်နဲ့ခတ်ပြီးမင်းကြီးတော့တာပေါ့ဗျာပိုက်တင်းအောင်စားပြီးဆေးလေးကလေးဖွာရတဲ့ရတာကဘယ်လောက်စီးစင်ရှိရဲဆိုတာဆေးလေးတောက်တဲ့သူတိုင်းသိတာပေါ့ဗျာကျုပ်ကညကလေးကအေးရသေးတာမဟုတ်ဘူးဗျထမင်းချက်ဟင်းချက်လေးကူရဒီမနက်ထမင်းကျွေးတော့လေဥဆောင်ပြီးကျွေးရမွေးရနဲ့လူလဲဖက်ဖက်ကိုမောနေတော့တာဗျပုပ္ပယုံအကြောင်းကြီးရဲ့တစ်ပင်ဥကလေးတွေရှိတဲ့တစ်သားကိုပြမှာသွားပြီးကျုပ်အိတ်နေတာဟာဗျဒီနေရာလေးကဟိုတုန်းကဆရာတော်ရဲ့မေတော်ကြီးနေသွားတဲ့နေရာလေးဗျာခမရမမိသေးတာတော့မသိဘူးဗျကျုပ်ရေးခဲ့တဲ့ခူရွေးမဘဲဝါအစားအုပ်ထဲကသွေးစုဖို့ကောင်ဝဲထုထဲမှာမေတော်ကြီးဖုတ်ဝင်တာကျုပ်ရေးခဲ့ပြီးပါပြီမေတော်ကြီးမရှိတော့ကလေးကဆရာတော်ကမေတော်ကြီးနေခဲ့တဲ့အင်္ဂလိပ်ကိုဖျက်ပစ်လိုက်တာဒါကြောင့်ဒီနေရာကတိတ်ဆိတ်ပြီးတရက်ပင်တော့ဦးကလေးဖြစ်နေတာဗျသစ်သားကိုဖြစ်ကလေးတခုရှိနေတော့ကျုပ်ဒီနေရာမှာလာပြီးအိတ်နေတာလေဗျာကျောင်းကြီးပေါ်မှာတော့တရားနာနေကြတာပေါ့ဗျာကျုပ်ကဆေးရောလူရောပင်ပန်းနေတော့ခေါင်းချလိုက်တာနဲ့ဣပြောသွားတော့တာဗျကျုပ်ဟောက်တန်ကိုကျုပ်ပြန်ကြားပြီးတစ်ခါတစ်ခါတော့လန့်နိုးသွားတယ်ဗျနောက်တော့ကျုပ်မနိုးတော့ပါဘူးဗျာကျုပ်တော်ကြီးတစ်ခုတည်းကိုရှောက်သွားနေတာဗျညဘက်ကြီးဗျဒါပေမဲ့တော်ထဲမှာလိုင်းအောင်လေးတော့ရှိပါတယ်တစ်ပင်ကြီးအောင်မှာလိုင်းအောင်လေးတွေကကွက်တီကွက်ကြလေးရှိနေတာဗျဟာလိုင်းအောင်အမကောင်မလေးတယောက်ဗျကျုပ်ရွယ်တော့ပဲရှိဦးမှာ16ဆက်ခွန်ရွယ်ပေါ့ဗျာလိုင်းအောင်ကွက်တီကွက်ကြားထိုးနေကြတဲ့တစ်ပင်ကြီးတွေအောင်မှာတလန်းချင်းလှမ်းလာတာဗျကောင်မလေးကတော်တော်ချောတယ်ဗျကျုပ်တောင်ငေးကြည့်နေမိတာဟာကြားဗျကြားဒီကြဘယ်ကရောက်လာတာတော့ကျုပ်တောင်ကြိုးထဲမှာစိတ်ကင်းနေဖြစ်သွားတယ်ဟာကြားကကောင်မလေးဘက်ကိုတက်တက်သွားနေတာဗျကြားကဒီကောင်မလေးကိုခုံဖို့ပြင်လိုက်တယ်ကဲကွာကျုပ်ဘာဖြစ်သွားတယ်မသိဘူးဗျာစောစောကကြောက်နေတဲ့စိတ်တည်းဘယ်ရောက်သွားတယ်မသိပါဘူးဗျာတဟုန်လို့ပြည့်ဆက်သွားပြီးကိုးတော်ကြားကြီးရဲ့နေဘေးကိုစောင့်ခံပြလိုက်တယ်ဝုန်းကင်းနေဆိုပြီးကြားကမြေပြင်မှာနှစ်ပတ်လောက်ကိုလိမ့်သွားတာဗျကျုပ်ချစ်တော်ကူတော်မယုံသလိုဖြစ်သေးတယ်ကြားကဒေါသပူထွက်လာတော့တာပေါ့ဗျာလဲနေတဲ့နေရာချက်ချင်းပြန်ထလာပြီးတော့ကောင်မလေးစီကိုပြေးလာတယ်ကျုပ်ကလည်းပြေးပြီးတော့ကောင်မလေးရှိကနေမမကြီးရက်နေလိုက်တယ်ဟာခုံဝင်လာပြီဗျကျုပ်ကကြားရဲ့ရင်မကြီးကိုဘုံကင်းနဲ့ဆိုပြီးလက်တီနဲ့တအားထိုးပြလိုက်တယ်။ကျုပ်လက်ထင်မှလည်းဘာလက်နှက်မှမပါဘူးလေဗျာ။မယုံနိုင်စရာပါဗျာ။ကြားကြီးချက်ချင်းကိုလမ်းထွက်သွားပြီးနောက်ပြန်လမ်းကျသွားတော့တာဗျို့။တတ္တိဟေ့ကောင်တတ္တိ။အမေဒီအောင်ကဒီမှာလာပြီးစိန်ကျနေတာပါလား။ဟေ့ကောင်တတ္တိ။ကျုပ်လက်နှိုးသွားတယ်။ကျုပ်တကူလုံးချွေးတွေချွဲလို့ဗျ။ကျုပ်အေးမက်မက်နေတာ။အောင်မလေးဗျာ။အိမ်မက်ထဲမှာကြားနဲ့တပ်ပုတ်နေရတာဗျ။ကျုပ်မျက်စိဖွင့်ကြည့်လိုက်တော့ကိုဘဘွားကြီးဗျမိလောင်ကကျုပ်အိတ်နေတဲ့ကိုပြေပေးမှတောင်းတောင်းကြီးရဲ့လို့
Kuba Baga, Yeshi Jibia, Luga Pimbe, Nakamuya Leko Gujine, Jonero Luke Nibavia, Adagaro, Tonze Laushi Bibo. Jomesi Punji Libi. Ha, Kuba Baji, La Tailia. Namu Mulisha Nida, Jongwe Dwilu Nanida, Qua, Mehile Yawibi. Jo Tu Woji Lado, Basu Hong Eni Hong Nebia, Kongo Mawapa Uru Songlu. Dilu, Alula Rom Hobu Tenelu, Jo Dwila Mide. จุเลเอี้ยกะนี่ลูเลถ่าไล่เดกูบ้าบัวกะจุอี้นี่เดกูปิมาဝင်ထိုင်နေရဲ့ဗျกูบ้าบัวอลุลาลาลาอ้าမဟုတ်ဘူးกว่าแม้สิกูตะตะลาดาฟรีซาชิโลกว่าดาเดยะဟင်ဟုတ်လားจุกะเอ็งนี่เอกะแท้มาอลุบัวอยู่ท่าเดนกาซิโบเลกลีนเล็กกูทုတ်ปีกูบ้าบัวกูมีคั่นเนไปไล่เดกูบ้าบัวกะแลแน่อยู่ปีมีหิเดตุกะเมียมอลาတော့ စလိုက်ကိုနှစ်ပွားသုံးပွားစလိုက်ကိုပွားရတာပဲပြောကျုပ်ကတော့စောစောကခြားထားတဲ့စလိုက်တူကိုပဲမိပြန်ညှိလိုက်တယ်ကိုဘဘွားရောကျုပ်ရောငါးစိုးဝလက်ကလေးတွေပွားရင်အလူအချောင်းပြောကြဆိုကြတာပေါ့ဗျာပြီးတော့မှကျုပ်ကနို့ကိုဘဘွားကျုပ်ကိုလာရှာတဲ့ကိစ္စကဒီတော့မှကိုဘဘွားကစိုးဝလက်ကလေးကိုခြားလိုက်ပြီးပြောတာဗျဒီလိုကွာဒါတည်းကငါတို့မိလောင်ကိုမှလူတယောက်ရောက်နေတယ်ကွာဗျာဘယ်ကလူတော့ မသိဘူးကွာမနစ်ကဆုံးသွားတဲ့ကိုမျိုးသားကိုမေးပြီးရောက်လာတာကွာကိုမျိုးသားရဲ့မိတ်ဆွေလို့တော့ပြောတာပဲအဲ့လိုပြောပြီးတော့မျိုးသားတော်မိပါတဲ့အိမ်မှာတဲနေတာကွာဟင်ကိုမျိုးသားတော်မိပါတွေကလည်းမသိရလို့လက်ခံရသလားဗျာဟိုလူကသူတို့သားရဲ့မိတ်ဆွေလို့ပြောတာဟုတ်တာတည်းရဲ့အသက်ဘယ်လောက်ရှိပြီတဲ့တော့ဗျကိုမျိုးသားတော်အရွယ်ပဲကွာ40ကျော်လောက်ပဲရှိမယ်အင်းပြောပါဦးဗျ အဲ့ဒီမှာတဲခိုးရင်ရွာရဲကနေမကောင်းတဲ့လူရှိရင်ခေါ်ပေးပါကျုံတို့ကျုပ်စေးကူပေးပါမယ်ဆိုလို့တို့ရွာရဲကလူချို့သွားပြီးကူကြတယ်ဒီလူကဆေးရောလိုက်သားတယ်ကွာသူပေးတဲ့ဆေးလေးကနည်းနည်းလေးဆိုပဲဒါပေမဲ့တောက်လိုက်ရင်တန်းပြောက်တာဆိုပဲတာတေးကဩဒီလူကဆေးဆရာပေါ့အေးအဲ့ဒီလိုဆေးကူရင်ကိုမျိုးသားတို့အိမ်မှာနေတာဆေးရဲလောက်ရှိပြီရဲ့ကွာပြီးတော့ကိုဝင်တီရင်ကလာပေးရင်လည်းကြွားပြီးကူ
ဗျာဘလို့ဗျာကိုဘွားဝါရဲ့မင်းပါလေးအောင်စင်ကိုတိရမော်လားတိရလေဗျာလူဟာသမီးရှိလို့လားဗျာตาတွေပဲရှိကြမဟုတ်ဘူးလားဟာตาတွေကလည်းရှိရလေကွာတယူမလို့ခေါ်တဲ့ကလေးမလေးလေဟင်ဘယ်ရွယ်တုံးဗျာဟာမင်းတို့ရွယ်ဘောကွာ18နှစ်လောက်ရှိရောပေါ့ဩပြောပါအောင်ကိုဘွားဝါရဲ့အဲ့ဒီဆရာနဲ့တယူမနဲ့ကဘာဖြစ်တာတော့ရွာလူတွေပြောတာတော့စီးမိထားတယ်လို့ပြောတယ်ကွာ။ကောင်မလေးကဒီဆရာကိုမတွေ့ရရင်မနေနိုင်အောင်ဖြစ်နေတာဆိုပဲ။အခုတော့ဒီဆရာကိုရွာကနေထွက်ခိုင်းလိုက်ပြီ။ဟဲ့ဆိုင်ဆိုင်ပြောတာတော့မဟုတ်ဘူးပေါ့ကွာ။ဥပဒေမင်းနဲ့လှည့်ပြောရတာပေါ့။ဒီဆရာကလည်းသဘောပေါက်ပုံရပါတယ်။ရွာကနေထွက်သွားတယ်။ဒါဆိုလည်းပြီးရောပေါ့ဗျာ။ဟာမပြီးသေးဘူးကွာဒါတည်းကမပြီးလို့မင်းစီကိုလာရတာပေါ့ကွာ။အဲ့ဒီဆရာကတင်းငယ်ကိုလေးကဆေးမှာအသွားနေတာကွာ။ကောင်မလေးကလေအိမ်မှာထိမနိုင်အောင်ဖြစ်နေပြီအခန်းထဲထည့်ပြီးကျိုးနဲ့တုတ်ထားရတာဒါတည်းရဟာဒီလောက်တော့ကိုစိုးသွားတာလားအေးကွာဒီတော့မှဒီစရာကဝေလာအောက်လန်းလာဆိုပြီးပွားစီပွားစီနဲ့ပြောကြဆိုကြတော့တာပေါ့ကွာနောက်ဆုံးတော့ဘာဆက်လို့ရမှန်းမသိရနဲ့တာတိသွားခေါ်ဆိုပြီးငါလွတ်လိုက်တာ誒ဒါကြောင့်မင်းကိုငါလိုက်ရှာနေရကွာကျုပ်ကိုဘဘပြောတာကိုငါးစိဗိုလ်လေးကလေးဖွာရင်စဉ်းစားနေတာအဗျာကျုပ်လည်းကဝေတွေအောက်လန်းနေတွေးခဲ့ဘူးပါပြီ။အကြီးမဲခါရှိတုန်းကကဝေတယောက်ရောက်လာပြီးဒီအချိုးမျိုးပဲဗျအချိုးသွားတာ။အကြီးမဲခါနဲ့ပညာလေးပြိုင်ကြပါရောလားဗျာ။ခင်ဗျားမှတ်မိမှာပါ။ကျုပ်ရေးခဲ့တဲ့ဆုံးမဝိထုလေးဗျာ။အကြီးမဲခါအချောင်းကျုပ်ရေးရတာလေးဗျာ။နောက်တစ်ခါကျုပ်ကြီးစားလှရင်နဲ့ကဝေတယောက်နဲ့ပညာပြိုင်ခဲ့တဲ့အကြောင်းပါလေ။ကဝေပြည့်ရဲ့ချစ်ဝိထုမှာကျုပ်ရေးခဲ့ပြီးပြီလေးဗျာ။အခုကအကြီးမဲခါလည်းမရှိတော့ဘူး။လှရင်လည်းမရှိတော့ဘူး။ဒီမိလောင်ကိုရောက်လာပြီးဗာလေးအောင်ဆင်းရဲသမီးလေးကိုမဟုတ်မဟုတ်ကြံနေတဲ့ဒီကွေကိုကျုပ်ဘယ်လိုလုပ်ရှင်းရမှာတော့ဗျာနောက်တော့ကျုပ်တွေးမိတယ်မနှက်ပြညာကြမှာပဲမဖဲဟောကိုပင့်ပြီးအချိုးချောင်းမေးမယ်လို့ပေါ့ဗျာကဲကိုဘဘွားဒီလိုလို့ဗျကျုပ်မနှက်ပြမှာမိလောင်ကိုလာခဲ့မယ်အဲ့ဒီရောက်မှာပဲအချိန်နေကြီးလို့ကြတော့တာပေါ့ဗျာငကားစိဘောလေးကလေးကိုစင်ကန်တောင်းနေတဲ့ကိုဘဘွားကကျုပ်ကိုစက္ကနဲလှည့်ကြည့်ပြီးအေးဟုတ်ပြီတာတီဒီလိုကိုဒီနေ့လက်စသိန်းလုတ်ကင်ပေးရမယ့်ကိစ္စကရှိသေးတာ哦ဟ
ုတ်တယ်ဗျကိုဘဘရဲ့ဒါကြောင့်ကျုပ်ချက်ချင်းထမလိုက်တာပါဤပါတာတရားငါနားလဲပါတယ်ကွာမနှက်ပြန်လာမယ်ဆိုတဲ့ကငါကဝမ်းသာနေပါပြီကွာနောက်တော့ကိုဘဘွားနဲ့ကျုပ်နဲ့စကားစမြည်ပြောကြတာပေါ့ဗျာနေတော်တော်လေးချိုတော့မှကိုဘဘွားပြန်သွားတယ်ကျုပ်လည်းဘုန်းကြီးเจ้าမှာတင်းစရာလေးတွေကူပြူပြီးတင်းရဆဲရတာပေါ့ဗျာကျုပ်အိမ်ပြန်ရောက်တော့ကိုပဲဆင်နိုင်ထိုးပြီဗျကျုပ်ရောက်တော့အဘာနဲ့မိတော့အိတ်နေကြတယ်ကျုပ်ခြေတော်လက်တော်လေးတွေစီးပြီးအိတ်ရဝင်လိုက်တယ်ကျုပ်မီးလောင်ဝင်တင်းကြိုင်းလေးကိုရောင်းနေတာဗျကျုပ်ကဇရက်ပေါ်ကကဝေကိုလိုက်ရှာနေတာတင်းကြိုင်းကြီးတစ်ခုလုံးမှောင်ပိနေတာဗျခြေရောင်လေးပဲရှိတာတကြီးနဲ့ညာငတ်ကောင်အတန်ဆိုးနဲ့អော်လိုက်တဲ့အတန်ကတင်းကြိုင်းရဲ့စီတောင်းကရုတ်တရက်ကြီးထွက်လာတာကျုပ်ပြေကျိုးထဲမှာစိတ်ငြိမ်းဖြစ်ပြီးကျက်သိန်းนี่ဖြန်းကနေထားသွားတာဗျို့ကဝေကဘာတွေလုပ်နေတယ်မသိပါဘူးဗျာလူကောင်းဝင်ဖြူဖြူကြီးတခုပေါ်မှာဖျောင်းနေတဲ့တိုင်ထွန်းထားတယ်သူကအဲ့ဒီရှိမှာတမလင်းဝေထိုင်ပြီးဗဇက်ကဂါရာလိုလိုမန္တန်လိုတွေရွတ်နေတာဗျဟောလက်ထဲမှာဘာမှုနေမှမသိဘူးဗျဖျောင်းနေမိကျေကိုပြစ်ထည့်လိုက်တယ်ဝုန်းကနေဆိုပြီးမိလုံးကြီးထားသွားတာဗျို့ဇရဲခေါင်းမှုကိုသွားထိပြီးမှငြိမ်းသွားတာကျုပ်ကမကြီးပင်ကြီးနောက်ကကွေပြီးကြည့်နေတာလေဗျာဒီလူကတော့ကျုပ်ရောက်နေတာဘယ်တိမာတော့သူကိစ္စကိုပဲသူမဲပြီးလုပ်နေတာဗျို့ဟဲ့တာတီနင်ဒီကိုကောင်ဝင်လာကြည့်နေရလားကျုပ်ကယူတီယောထွက်လာတဲ့တန်ကြောင့်ကျုပ်နောက်ကိုစက္ကနဲလှည့်ကြည့်လိုက်တယ်ကျုပ်နဲ့နှစ်ပေခွာလောက်မှာရက်နေတဲ့ကောင်းမလေးတယောက်ဗျနင်ကကိုဖတ်မိသားပဲမဖဲဝါရဲ့အိမ်မှာတွေ့ခဲ့တဲ့ကောင်းမလေးလေးဗျကျုပ်အရွယ်နဲ့မတိမရင်လေခင်ဗျားမမိတယ်မဟုတ်လားမဖဲဝါပေါ့ဗျာဘသူရှိဦးမှာတော့မဖေဝါဒီကွေကမိလောင်ဝံကောင်မလေးတယောက်ကိုဒုက္ခပေးနေတယ်ဗျဟုတ်တယ်တာတီငါသိတယ်ဒီကောင်ဒီနယ်ဝင်လာတဲ့ကငါကြည့်နေတာအဲ့ဒီကလေးမလေးမှာဒီကောင်ရဲ့ပညာစူးနေပြီကဲပါဦးမဖေဝါရဲ့ချုပ်တော့ဘယ်လိုလုပ်ရမှန်းကိုမသိတော့တာဗျတာတီဒီကောင်ကတာမန်ကွေမဟုတ်ဘူးကောင်းငင်ကျိုးနေနိုင်တဲ့ကွေဟဲ့ဗျာကောင်းငင်ကျိုးဆိုတာဘာတော့ဗျတတိနင်းရလေဆရာကြီးတပည့်လို့ပြီးလေ့လာထားမှာပေါ့ကွေတွေမှာစင်ကွေတို့ငကားကွေတို့နတ်ကွေတို့ရှိတယ်ဒီကွေတွေကကောင်းငင်ပေါ်ကိုဆက်တွေလှုပ်ပြီးဆက်ဆင်နေလို့ရတယ်တချို့ကကျိုးဆင်ပြီးနေလို့ရတယ်တချို့ကတော့အဆင့်တော်တော်မြင့်တာဆက်ရောကျိုးရောဆင်နိုင်တဲ့ကောင်ဟဲ့တတိရဲ့ဘသူမှပြူဆိုင်တဲ့ကောင်မဟုတ်ဘူးသူ့ဆန်းနဲ့ထိသွားရင်လေတုံယုံတယုံဆရာမခံနိုင်ဘူးဟာကျုပ်ဆရာကြီးပါလားဗျာဒီခါတော့ဒုက္ခရောက်ပြီထင်တယ်မဖဲဝါရဲ့မဖဲဝါကကျုပ်ကိုမျက်စောင်းထိုးကြည့်တယ်လေးတစ်ချက်ဝေ့သွားတဲ့အချိန်မှာဖလာချရတဲ့သူ့စပင်လေးတွေလေမာလွင့်သွားတယ်ပြီးတော့သူ့ကောင်းမပိုင်ထားတဲ့ပန်းမွေးမော်ဝါလေးကခေါင်းပေါ်ကနေလွင့်ကျသွားတယ်မဖဲဝါကကျသွားတဲ့ပန်းဝါပွင့်လေးကိုလက်နဲ့ဖြက်ခနဲဖမ်းလိုက်တယ်ဟာပန်းဝါပွင့်လေးကသူ့ကောင်းမပန်မိသားပြန်ဖြစ်နေရောဗျို့သူကစင်ကွေပဲဖြစ်ဖြစ်ငကားကွေပဲဖြစ်ဖြစ်ငါကမေတော်လေးပါရဲ့လှုပ်ဝက်အစီပါဟဲ့ပြီးတော့မြဝက်ရှင်မရဲ့ပညာဘူးကိုဆောင်ရတဲ့သူကမေသူမိစ္ဆာကန်းကိုအချိန်ချင်းကျူးလွန်နေတဲ့ဒီကိုကိုလက်စတုံးဖို့မေတော်လေးရဲ့အမင်းရပြီသားတာဒီရဲ့ပြီးတော့ဒီကောင်နဲ့ရှင်ဖို့ဆက်ကျိုးရန်ရတဲ့တွေငါမှရှိတယ်မြဝက်ရှင်မရဲ့ပညာဘူးကိုဆောင်ရှောက်ဖို့ရှင်မကိုယ်တိုင်ငါ့ကိုအနေနာတာဟာအားရှိတိုက်တမဖေဝါရဲ့နေနာတော်မနက်ဖြန်ညဒီကောင်ကလေးမလေးကိုခေါ်ပြီးဒီကနေအပြီးသွားတော့မှာဗျာဒါဆိုဘယ်လိုလုပ်မလဲမဖဲဝါမနက်ဖြန်ညဒီကောင်ပြေးတဲ့လမ်းမှာနင်ပိတ်ကားထားဟာမဖဲဝါကျုပ်ကဘာပညာမှတတ်တာမဟုတ်ဘူးလေဗျာသူလိုလိုက်ရင်ကျုပ်တေယုံမဲရှိတော့မပေါ့နင်ဆရာချီးမြှင့်ထားတဲ့တန်ကွေရုပ်ကလေးယူရဲ့ခါရာနဲ့နှိုးလားနင်ကိုဘာဆက်မှမထိနိုင်ဘူးငါချက်ချင်းရောက်လာပြီးနင်နောက်ကဝင်တိုက်ပြီဩဒီလိုလားဒါဒီလိုကဒါမျိုးဆိုလို့ကတော့ဘယ်တော့မှလက်လွတ်မခံဘူးပြို့။နင်မနဲ့ပြညကိုးနိုင်တီတီကိုရောက်အောင်လား။ရွာနောက်တကားကဆောက်။ကလီမလေးကိုဒီကွေးကောင်နောက်တကားကခေါ်ထုတ်မှာဟဲ့တာဒီ။ကျုပ်ဆက်ဆက်လာမှာဆက်ဆက်ကိုလာခဲ့မယ်။ဟဲ့တာဒီဘာဝင်များဆက်ဆက်လာတာတော့။ငိုးလေးမိထားတော့နင်ပါတော့ရာထဲသွားပြီ။အမေတန်ကြတော့မှကျုပ်လန့်နိုးသွားတာပြို့။ဒီတော့မှအိမ်မမှန်ကျုပ်တည်တာ။ကျုပ်အေးရတဲ့မှာငိုတို့ထိုင်ပြီးအိမ်မက်ကိုပြန်တွေးတာပေါ့ဗျာအိမ်မက်ထဲမှာတော့ကျုပ်ကတော်တော်ကိုအားရှိသွားတာဗျာအခုတော့အိမ်မက်မှန်းသိပြီးတော်တော်ကိုစိတ်သက်ကြသွားတာဒီအိမ်မက်ကမဖဲဝါပေးတဲ့အိမ်မက်လား
ဒါမှမဟုတ်ရင်မနေ့ကကိုဘွားဘွားပြောတာကိုကျုပ်စိတ်ဆွဲသွားရလားဆိုတာဝေဝဲမြအောင်ဖြစ်နေတာဟာဗျဟာတဟီဟီနဲ့ညီးတန်လို့လို့အတန်းဗျကျုပ်အိမ်ခေါင်းရမ်းမှချိန်ထားတဲ့စီးလိုအိတ်ထဲကနေထွက်လာတဲ့အတန်းဗျလွဲကြီးရဲ့ဘေးကအိတ်ထဲမှာထည့်ထားတဲ့မဖဲဝါအယုတ်ကလေးကထွက်လာတဲ့အတန်းပဲဗျကျုပ်တော်တော်အံ့ဩသွားတာဗျဒါဆိုရင်တော့ကျုပ်ကိုမဖဲဝါသတိပေးနေပြီနောက်ကအိမ်မက်မတ်တာဟာမဖဲဝါပေးတဲ့အိမ်မက်ဆိုတာသိကြပြီဗျကျုပ်ဆုံးဖြတ်လိုက်ပြီဒီနေ့ကျုပ်မီးလောင်ဝုံကိုသွားမယ်ကိုဘားဘွားတို့နဲ့တွေ့မယ်ပြီးရင်ည9နာရီမှာမဖဲဝါပြောတဲ့အတိုင်းမီးလောင်ကိုနောက်တကားကနေကျုပ်ဆောင်မယ်ညနေ4နာရီလောက်မှာကျုပ်မီးလောင်ဝုံကိုရောက်တယ်ကိုဘားဘွားနဲ့ကလာသားတွေကကျုပ်ကိုစောင့်နေတယ်ဟာတာတရားမင်းလာပါလာပါမလားလို့ကွာ